ချက်ဆက်သုံးချိန်မြောက်မြောက်မြို့နယ်လုံးဆိုင်ရာတန်ခါဒနာစွန့်စံစိန်လောင်းလူပွဲအားဧပြီလ26ရက်နေ့ညမနေ့စံတရက်နေ့မှာရခိုင်နေမြအတိုင်းစီကားတမ်းမြိတ်စွာကျင်းပနိုင်ခဲ့ပြီးစွန့်စံစိန်နယ်ငွေပရိဒပင်စုစုပေါင်းတန်မိုး 32,565 ကိုစာရေးတံမဲ465မှာပရိဒပင်များအနည်းငယ်ကင်းများမှာပရိဒပင်များဈေးသူဈေးသားများစံစံများလူငယ်အဖွဲ့များမှာပရိဒပင်များကိုမြောင်းမြမြို့နယ်အတွင်းရှိဖုန်းတော်ကြီးကျောင်းပေါင်း 3,000 ကျော်သောတုံးဆက်သုံးပါအတွက်စာရေးတံမဲ၄၆၆မဲပရိဒပင်မောင်း 140ပင်အားမဲဖောက်လူဒန်းနိုင်ခဲ့ပြီးတိလရှင်ပေါင်း 260ပါအတွက်စွန့်ဆန်များပါလောင်းလူနိုင်ခဲ့ကြောင်းစာရေးတံမဲစုစုပေါင်းတံမှုမှာကြက်သိန်းပေါင်း 1,200 ကျော်ခန့်ဖြစ်ပြီးတမျိုးနယ်လုံးစုစုပေါင်းစွန့်ဆန်စိန်လောင်းလူမှုတံမှုမှာကြက်သိန်းပေါင်း 1,400 ခန့်ရှိခဲ့ပြီးစွန့်ဆန်စိန်လောင်းလူပွဲအား၄လတနာရီမှညာ9နာရီမိနစ
ောင်းမှာတီလာရှင်အပါပေါင်း200ကျော်ရက်ခွက်စုံအသင်းများလည်းပါဝင်ခဲ့ပြီးစစ်ဆန်စိန်လောက်လူပွဲကိုနေ့လယ်2နာရီကျော်မှစတင်ကကျင်းပခဲ့ကြောင်းသိရပါတယ်စစ်ဆန်စိန်လောက်လူပွဲမှာအောင်လံမျိုးပေါ်ရက်ခွက်နေပြည်သူများမှစွန့်စံ1000ကျော်ကိုလောင်းလူခဲ့ကြောင်းသိရပါတယ်